အားလုံးပဲမင်္ဂလာပါခင်ဗျာမောင်ချက် program ရနေကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့ Python ရဲ့နောက်တဲ့ data structure တစ်ခုဖြစ်တဲ့ဒီကျွန်တော် set အကြောင်းကိုပြောပြပေးပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ set ဆိုတာဘာလဲဆိုတာကိုကြည့်လိုက်ကြအောင်အဲ့တော့ကျွန်တော်ဒါကတော့ဒါ set ပေါ့နော်ဒီ set ဆိုတာဒီကျွန်တော်ဘာလဲဆိုတော့သူက an order sequence ပေါ့နော် an order sequence ဆိုတော့ကျွန်တော်တို့ဟိုဟာ indexing နဲ့ slicing နဲ့လုပ်လို့မရပါဘူးနောက်တစ်ခုကသူ့ထဲမှာဘာထူးခြားလဲဆိုတော့သူဒီဒါ unit element ပေါ့နော် unit element ဆိုတော့ကျွန်တော်တို့ကပြောချင်တာဗျာဒီ element တူနေလို့ရှိရင်ကျွန်တော်ကထပ်မပါဘူးဥမာကျွန်တော်နှစ်လို့ထည့်လိုက်လို့ရှိရင်နှစ်အဲ့လိုမျိုးကျွန်တော်မပါတော့ဘူးနှစ်ဆိုဗနခါရေးသူဒီတစ်ခါပဲ save ထားအောင်ပါပေါ့နော်အဲ့ကိုကျွန်တော်ဒီဟာမှာပေါ့နော် program ရေးရင်တော့ကျွန်တော်ပုံမြင်သားမှာပါဟုတ်ပြီနောက်တစ်ခုကကြာသူကဒီ mutable ပေါ့နော် mutable ဆိုတော့ကျွန်တော်ကဘာဖြစ်လဲဆိုရင်သူထဲမှာရှိရဲ့ဒီ item တွေကိုကျွန်တော်ကပြန်ထုတ်လို့ရမယ်ဟလားဖြတ်ပလိုက်လို့ရမယ်ဒါမှမဟုတ်လို့ရှိရင်လည်း item update တွေကိုကျွန်တော်ကထပ်ထည့်လို့ရတယ်ဒါကကျွန်တော်ဒါ mutable သဘောရတယ်ပေါ့နော်ရှေ့ကကျွန်တော်ဒီဟိုမှာပေါ့ dictionary ကိုကျွန်တော်ဒါ list တို့မှာလောက်ခဲ့သလိုပဲပေါ့နော်အဲ့လိုလုပ်လို့ရမယ်နောက်တစ်ခုကသူရေးနေရကြာတော့ကျွန်တော်ကဒါဒီတွန်ကွင်းနဲ့ရေးရပေါ့နော်ဒီတွန်ကွင်းကကျွန်တော်ဘာနဲ့သွားတူမလဲဆိုရင်ဒါ dictionary နဲ့သွားတူမယ်ဒါပေမဲ့ဒီအထက်ကကောင်တွေကိုကြည့်လိုက်ရင်သိတာရပေါ့နော် dictionary ဆိုရင်ကျွန်တော်ဒီမှာဒီ column လေးနဲ့ပေါ့နော် column လေးပါမယ်ဒီမှာတော့ကျွန်တော်ဒီ column လေးပါမပါဘူးဒီ comma နဲ့ပဲပါတယ်ပေါ့နော်အဲ့ဒါကိုကြည့်ရင်တော့သိတာပါတယ်ဒါပေမဲ့ဒီပုံမှန်တိုင်းဆိုရင်တော့ dictionary နဲ့ဆက်နေသည်ရေးပုံရင်းနေရတူနေပေါ့နော်သူ့ရဲ့ green ကတူနေရတယ်ဖြစ်ပါတယ်အဲ့ကျွန်တော်ဒါလေးကိုကုတ်ထဲမှာစမ်းကြည့်ကြအောင်အဲ့ကျွန်တော်ကဒါကိုဟွာလောက်လိုက်မယ်ပေါ့နော် file တစ်ထပ်ဖွဲ့လိုက်မယ်ဒါကိုကျွန်တော်ကsubcon ထင်တယ်ဟုတ်တယ် subcon ဆိုပြီးတော့ကျွန်တော်ကဒါ set ဆိုပြီးပြလိုက်မယ်ဟုတ်ပြီအဲ့ထဲမှာကျွန်တော်ကဒါကိုဒါ my set ပေါ့နော်ဟုတ်ပြီကျွန်တော်ထုံးစံတိုင်းပဲ data type တွေအစုံရမှန်းသိတာအောင်ကျွန်တော်က integer စရေးမယ်ပြီးရင်float ရေးမယ်ပေါ့နော် float ရေးမယ်ပြီးရင် string ရေးမယ်ကျွန်တော်ဒါကတော့ကြိုက်တာရေးလို့ရတယ်နော်ကိုအဆင်ပြေရရေးပေါ့နော်ကိုသုံးမဲ့ data type ကိုသုံးလို့ရပါတယ်ဘယ် data type မှာသုံးရမယ်မဟုတ်ပါဘူးဒါကိုရဲ့ program အရာပေါ့နော် program မှာဒီကျွန်တော်ဒီသုံးမဲ့အတိုင်းပဲကျွန်တော်သုံးပါပေါ့နော်ဒါကတော့ example မလို့ကျွန်တော်ကြုံတာထည့်လိုက်တာပေါ့နော်ဟုတ်ပြီအဲ့ရောကျွန်တော်ကဒါကို data type ကတကယ် set ဟုတ်မဟုတ်သိရအောင်ကျွန်တော်ကဒါကိုအရင်ဆုံး type နဲ့အရင် type function နဲ့ပေါ့ကျွန်တော်အရင်ကြည့်မယ်ဟုတ်ပြီကျွန်တော်ဒါကို run ကြည့်အောင်run တော့သူဒီမှန်ပါတယ် set ဟုတ်တယ်လို့သူကပေါ်ရပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီ type ကတော့မှန်သွားပြီနောက်တစ်ခုကကျွန်တော်သူပြောထားတယ်ပေါ့နော်သူက an order sequence ဆိုတော့ slicing anything မရဘူးအဲ့တော့ကျွန်တော်ဒါကိုဟုတ်မဟုတ်ပေါ့နော်တေချာအောင်ကျွန်တော်စမ်းကြည့်အောင်ကျွန်တော်က my set ကိုတွားပြီးတော့ကျွန်တော် index တွားလုပ်မယ်ပေါ့နော်ပထမဆုံး0 index ကိုတွားကြည့်မယ်ဒါဆိုရင် तू ကဒါ error ပြရပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဒါ indexing မရလို့ပေါ့နော်ဟုတ်ပြီနောက်တစ်ခုကကြာကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီ mutable ဟာကိုဆမ်းမယ်ဗျာ mutable ဆိုတော့ तू ဒီ item တွေကိုထည့်လို့ရတယ်ထုတ်လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော် item တစ်ခုကိုအရင်ထည့်ကြည့်အောင်အဲ့တော့ကျွန်တော်ကထည့်ကျင်လို့ရှိရင်ကျွန်တော်အရင်တော့ကျွန်တော်ထည့်ကျင်လို့ရှိရင်ဘာနဲ့ထည့်လဲဆိုတော့ list မှာဆိုရင်ဒါအပန်းနဲ့ထည့်ပေါ့နော်ဒီမှာတော့ကျွန်တော်ဒီအပန်းဆိုတာမရှိဘူးထည့်ကျင်ကျွန်တော်ဒါ add ဆိုတာနဲ့ထည့်ရပါမယ်အဲ့တော့ကျွန်တော်ဒီသူ့ရဲ့ data structure ကို multi ပြီးတော့ဗောနော်သူ့မှာသုံးလို့ရရဲ့ method လေးကွာရယ်ဗောနော်အဲကျွန်တော်တို့ဒီ method တွေကိုအခုဟာကျွန်တော်ကဒီတစ်ခုချင်းစီကိုတန်းစီပြီးပြောသွားဆိုတော့ method တွေကကျွန်တော်ရောသွားနိုင်တယ်ဗောနော်အဲတော့အခုတော့မမှတ်မျိုးဆိုတဲ့ကိစ္စမရှိပါဘူးကျွန်တော်တို့ဒီ video ပြန်ကြည့်ရဖြစ်ဖြစ်ဗောနော်ဒါမှမဟုတ်ရင်ဒီကျွန်တော်တို့ကို like ထားတဲ့ note ကိုကြည့်ရင်ဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်ဒီ code ကိုပဲဗောနော်ကြည့်ရင်ပဲဖြစ်ဖြစ်အဆင်ပြေပါရဲ့အဲ့လိုမှမဟုတ်လဲကျွန်တော်ဒီ line ပေါ်ကရှာလိုက်လည်းရရယ်ဗောနော်အခုအချိန်မှာပေါ့နော်ဒါပေမဲ့နောက်ပိုင်းကျွန်တော်ဒီရေးရများလာရင်တော့ဒါကိုမှတ်မိသွားလိမ့်မယ်ပေါ့နော်ကျွန်တော်ကဒီထဲမှာကျွန်တော်ထပ်ထည့်မယ်ပေါ့နော်ဒီက1ထပ်ထည့်လိုက်မယ်1ထပ်ထည့်ပြီးရင်ကျွန်တော်က mindset ကိုထုတ်ကြည့်မယ်ပေါ့နော်ထုတ်ကြည့်မယ်အပေါ်မှာလည်းကျွန်တော်က mindset ကိုထုတ်လိုက်မယ်အဲ့တော့ဒီ type ဆိုတာကိုကျွန်တော်ပြန်ဖြုတ်လိုက်မယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒါကိုကြည့်အောင်ဒါဆိုကျွန်တော်သိတာရယ်ပေါ့နော်ပထမဆုံးတစ်ခုမှာ3ခုရယ်ပါတယ်နောက်တစ်ခုမှာကျွန်တော်တို့ဒီ1မှာပါလာရယ်ပေါ့နော်4ခုပါလာရယ်ဟုတ်ပြီဒါကကျွန်တော်တို့ဒါ item ထည့်ရပေါ့နောက်တစ်ခါ item ထုတ်ချင်ကြကျွန်တော်ကဘာနဲ့ထုတ်လို့ရလဲဆိုရင်အရင်ရှေ့မှာကျွန်တော်သုံးခဲ့ဒီ pop နဲ့လည်းရတယ်ဒါပေမဲ့ဒီ set အနေနဲ့အောင်ဒီ pop ဒီအဆင်မပြေဘူးပေါ့နော်အဲကျွန်တော်ပြပါမယ် pop ကိုကျွန်တော်ဒါ default ထားမယ်ဆိုရင်အရင်ရှေ့မှာဆိုဘာဖြစ်လဲဆိုတော့ pop ထဲမှာဘာမှမထည့်လို့ရှင်သူဒီနောက်ဆုံးအကောင်ပဲဖယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာရောနောက်ဆုံးအကောင်ပဲဖယ်လာတစ်ချက်ကြည့်အောင်နောက်ဆုံးအကောင်မဖယ်ဘူးပေါ့နော် तू ကရှေ့ဆုံးအကောင်ဖယ်သွားရပေါ့နော်ဒီ set တွေက तू ကဒီ order မဟုတ်တော့ तू ကဒီအဆင်ပြေလို့ဖယ်မှာပေါ့နော်ဒီ pop ကကျွန်တော်ဒီရှေ့လားနောက်လားဆိုတာလဲကိုလည်းမသိဘူးအဲ့တော့
ဒါကိုဒီ pop ဒီကျွန်တော်ဒါသုံးလို့အဆင်မပြေဘူးကျွန်တော်ဒီအခုကျွန်တော်ကဒီနောက်တစ်ခုရှိသေးပေါ့နော်နောက်တစ်ခုကကြာဘာလဲဆိုတော့ तू ကဒီ remove ဆိုတာရှိပါသေးတယ်အဲ့ remove ကကြာဘာလဲဆိုတော့ကိုဖယ်ခြင်းတဲ့ item ကိုအတိအကျရေးလို့ရတယ်ဥပမာကျွန်တော်ကဒီ 10.5 ဖယ်ခြင်းတာရတယ်ကျွန်တော်ဒီ 10.5 ကိုကျွန်တော်ရေးလိုက်မယ်ရေးပြီးရင်ကျွန်တော်ဖယ်လို့ရတယ်အဲ့ဆိုရင် 10.5 ကပျောက်သွားလိမ့်မယ်ပေါ့နော်ဒါဆိုရင် 10.5 မရှိရောပေါ့နော်ဒါ remove နဲ့ဖယ်ရပေါ့နော်အဲ့ဆိုကျွန်တော်တို့ဒီ list ထဲကိုအသစ်ဒီကျွန်တော်ဒီ set ထဲကိုအသစ်ထည့်ရလဲရပြီပြန်ပြီးတော့ဖြတ်တာလဲရပြီပေါ့နော်ဟုတ်ပြီနောက်တစ်ခုကကြာကျွန်တော်ဒါတကယ်သုံးမဲ့ဟာပေါ့နော်တော့ဘာလဲဆိုတော့ကျွန်တော်ဒီ set ရဲ့အားသာချက်ကိုကျွန်တော်ယူသုံးတာပေါ့နော်ပုံမှန်အားဖြင့်ကျွန်တော်ကြည့်လို့ရှိရင်ဒီ set ဒီကျွန်တော်ဒီ list dictionary လောက်သူက powerful မဖြစ်ဘူးဗျာ powerful မဖြစ်ဘူးဆိုတော့ကျွန်တော်ဒီ300တိတ်အဆင်မပြေသလိုခံ300တိတ်ပြီးတော့ကျွန်တော်ဒီအဆင်မပြေသလိုခံစားရရပေါ့နော်ဒါပေမဲ့ကျွန်တော်ဒီ set ကိုလည်းကျွန်တော်ချို့နေရာလေးမှာသုံးတယ်ဘာလို့လဲဆိုတော့ तू ကဒီလာသမျှကောင်တွေအားလုံးကိုတူနေလို့ရှိရင်တော့ तू ကတစ်ခုရဲယူထားပြီလို့ပေါ့နော်အဲ့လိုနေရာမျိုးကြီးမှာကျွန်တော်ကဥမာဒီတခုခုอ่ะဗောနော်ကျွန်တော်ဒီအချိန်အများကြီးပါနေတယ်ဒါပေမဲ့သူ့ကိုဘယ်နှချိန်ပါလဲမသိချင်ဘူးဒီပါရဲ့ကောင်မသိချင်တာမျိုးဆိုရင်ကျွန်တော်ကဒါကိုသုံးပါဗောအဲ့တော့ကျွန်တော်မြင်တာအောင်ပြပါမယ်ဥမာကျွန်တော် list ထဲမှာဗောနော် list ထဲမှာကျွန်တော်ကဥမာ1 2နောက်တစ်ခါ1ဗောနော်1တွေကျွန်တော်အများကြီးပါတယ်ဒါနောက်တစ်ခါ2လဲပါတယ်5ပါတယ်6ပါတယ်ဟဲ့လားပြီးရင်5ပါတယ်အဲ့လိုဟာမျိုးတွေမှာကျွန်တော်ကဒီ list ထဲမှာဗောနော်ဘာပါလဲပဲသိချင်တာဘယ်သူတွေပါလဲသိချင်တာအဲ့ကောင်ကဘယ်နှချိန်ပါလဲမသိချင်ဘူးအဲ့မျိုးဆိုကျွန်တော်ကတခါဆက်နဲ့ရေးလိုက်ရင်အဆင်ပြေဗောနော်မဟုတ်လို့ရှိရင်ကျွန်တော်ကဓာတ်ကြီးကိုလိုက်ကြည့်နေရမှာပါဗျာဥမာဒီတစ်ကပါပြီးလားနောက်ကနှစ်ကောနောက်ကပြောဒီဘယ်လိုပြောမလဲဒါဘလို့မှကျွန်တော်များလာရင်မျက်လုံးနဲ့လည်းကြည့်လို့မရဘူးလေအဲ့တော့ကျွန်တော်ကဒီတစ်ခါရဲ့သူ့စီလေးတစ်ခါရဲ့ကျွန်တော်ဒါတစုရဲဖြစ်သွားအောင်ကျွန်တော်ကဒါစက်နဲ့ရေးလို့ရပါတယ်အဲ့လိုမျိုးဆိုကျွန်တော်တို့ဒီဒါကိုဒီ casting လုပ်တယ်ခေါ်ရပေါ့နော်ရှိပြီးသား data structure ကိုကျွန်တော်ဒါ set ကိုပြောင်းတာပေါ့အဲ့ဒါဆိုရင်ကျွန်တော်ဒါ casting လုပ်တယ်ခေါ်ရဒီလိုဟာမျိုးကကျွန်တော်ရှေ့မှာလည်းကြုံငယ်ဦးရပေါ့နော်ကျွန်တော်ဥမာဒီ integer ကို float ပြောင်းတာဟုတ်လား float ကနေ integer ပြောင်းတာအဲ့အမျိုးကျွန်တော်ဒီ type conversion နဲ့ခေါ်ရနောက်ကဒီ casting လုပ်တယ်ခေါ်ရပေါ့နော်အခုကကျွန်တော်ဒါ set ကိုကျွန်တော်က casting လုပ်မှာပေါ့နော် set ဖြစ်အောင်ပြောင်းမှာအဲ့တော့ကျွန်တော်ကဒါကို set casting လို့ပေးလိုက်မယ်ပေးပြီးတော့ကျွန်တော်ကရရင် set ပြောင်းခြင်းရှေ့ကနေ set လို့ရေးမှာပေါ့လားကျွန်တော်ဒီ integer ပြောင်းခြင်းတော့ကလည်းရှေ့ကနေ integer ရေးတယ်လို့ပေါ့နော်အဲ့လိုပါပဲဟုတ်ပြီအဲ့လိုရေးပြီးရင်ကျွန်တော်ကဒါလေးကို run ကြည့်လိုက်မယ်ပေါ့နော်ကျွန်တော်ဒါ list ပါတစ်ခါထုတ်ထားလိုက်မယ်ဗျာနှစ်ခုရှင်မြင်သားအောင်လို့ပေါ့နော်ဟုတ်ပါပြီအဲ့ကျွန်တော်ဒါလေးကိုကြည့်ရအောင်ဒါဆိုရင်ကျွန်တော်ကဒီဟိုဟာမထုတ်ရသေးဘူးပေါ့နော်ဒီ second scene တို့ကျွန်တော် print မထုတ်ရသေးဘူးဟုတ်ပြီကျွန်တော်ဒါကို run ကြည့်ရအောင်ဒီမှာဆိုရင်ကျွန်တော်သိတာပဲပေါ့နော်အပေါ်က set ကြီးမှာကျွန်တော်ဒီတစ်တရအများကြီးပါတယ်အောက်မှာအဲ့လိုမဟုတ်တော့ဘူးသူပါရဲ့ item ပဲပြရဲဒီထက်ခါဖြစ်နေတခါရဲပြရဲပေါ့နော်ဒါကကျွန်တော်ဒီ set ရဲ့အားတာချက်အဲအကြောင်းကျွန်တော်ဒီ set ကိုသုံးတာပေါ့သုံးရချင်းဖြစ်တယ်ပေါ့နော်ဒါပေမဲ့ဒါကြီးကကျွန်တော်ဒီအမြဲတမ်းပါမှာလားဆိုအဲ့လိုလည်းမဟုတ်ပါဘူးကို program လိုမှပါမှာပေါ့နော်ဒီအများအားဖြင့်တော့ကျွန်တော်ဒီ list တွေ dictionary ရရောမပါမဖြစ်နီးပါးပါရဲပေါ့နော်ဒီ set တွေပါရရောအဲ့ဒီ list dictionary လောက်ကြီးရောအသုံးမများဘူးပေါ့နော်ကျွန်တော်ဒီနောက်ထပ်လာမယ်အဲ့ဆိုရင်ကျွန်တော်ဒီ data structure ရော data type တွေရောစုံသွားပြီပေါ့နော်အဲ့ကျွန်တော်နောက် video ကစပြီးတော့ကျွန်တော်ဒါအခုတင်ပြီးအခုဒီတင်ပြီးအထိပေါ့နော်ဒီ program လေးကိုရေးကြည့်မယ်ကျွန်တော်ဒီ program ဒီနှစ်ခုသုံးခုလောက်ပေါ့နော်အဲ့လို project အနေနဲ့ရေးကြည့်မယ်အဲ့လိုရေးလိုက်လို့ချင်းကျွန်တော်ဒါရှေ့ရဟာလေးပြန်မှတ်မိသွားမယ်ပြီးလို့ရှိရင်ကိုရှေ့မှာမရှင်းခဲ့ရရှိလို့ရှိရင်လည်းပို့ပြီးတော့ရှင်းလာမယ်မြင်လာမယ်လို့ထင်ပါတယ်အဲ့ကျွန်တော်နောက် video ကနေစပြီးတော့ကျွန်တော်ဒီ project လေးရေးကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအကယ်လို့ကျွန်တော်ဒီဗီဒီယိုကို YouTube ကနေကြည့်နေဆိုလို့ရှိရင်လည်းကျွန်တော်ဒီ description မှာ Facebook group ရဲ့ page ရဲ့အဲ့ဒီနှစ်ခုလုံးရဲ့ link ကိုချပေးထားပါတယ်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့တခုခုနားမလည်ရရှိရင်ဒါမှမဟုတ်လို့မေးစရာတခုခုရှိလို့ရှိရင်ဒီ Myanmar programming page ကိုလာမေးလို့ရပါတယ်ပြီးတော့ဒီ page လေးမှာဒီ Python basic series အပြင်ကျွန်တော်နောက်ထပ် article လေးနောက်ထပ်အကြောင်းအရာလေးကိုလည်းကျွန်တော်တင်ပေးတော့မှာဖြစ်ပါတယ်အဲဒီတော့ကျွန်တော်ဒီ page လေးကိုလည်း like လုပ်ထားသေးချင်ပါတယ်နောက်တစ်ခုကတော့ဒီ Facebook group ပါဒီ group ထဲမှာကြာတော့ကျွန်တော်တို့ကဒီ video လေးကို guideline လေးနဲ့တေချာကြည့်ပြသွားအောင်လို့စီစဉ်ပေးထားပါတယ်အဲဒါကြောင့်ဖြစ်နိုင်ရင်ကျွန်တော်ဒီ group လေးကိုလည်းဝင် join သေးချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ